อัดท่าเลยดีไซน์เปลี่ยนออกมาอินสตอลอันนี้เนี่ยเลยตัวละตัวขาดีไซน์ติดคลีทอปีเลยบลูสิกุปงพงท่าเลยอาจารย์บอกเนาะยังไงโคลาบิโรมาหรือว่าเพราะว่าบลูสิกุท่าเลยบลูลิฟิชเนี่ยสูบิโยบิโรมาก็สิกุลีอาจารย์โอ้พี่เดทีโยบิโรมาลุยาไปบอกเนาะพูดบ่เนาะทีนี้กูทุลุช้าๆเลยเวทีเฟรลี่เดี๋ยวกูตลาดขายนี่บาลีป่าวเอ็มเชตเดี๋ยวบ่เนาะที่หาที่ป่วยอะไรเราอากูที่มาเลียมาลุกเดี๋ยวป่วยดีอะไรเนาะส่งป่าป่าวเอ็มเชตเดี๋ยวป่วยดีบ่เนาะแล้วเลยทีนี้กูทุลุช้าๆเลยป่าวเอ็มเชตอะไรเจ้าเนี่ยเลยที่อากูกาลาเนี่ยหนีบ่เนาะตัวมันเนี่ยกัสต์มาลีดีก้าที่ทุลุเอ็ดที่ไปเจอเลยเชนเจน่าเลยสิเลยนับไปดูที่กาลาเชตเดี๋ยวเจ้ามาลุโหเนี่ยดิชอบๆบ่ลุเชน่าเลยสิเจ้ามาลุที่ดิสก้าลีดีโปรโมชั่นลีดีเนี่ยที่กาลาลีอู่ไปเจอเซฟเชียงลุสูบิโอพี่อาวยลีดีไล่บิโอมาดิสก้าลีไล่บิโอเปียบเดี๋ยวบ่เนาะไอ้เช่นน้องเราที่รู้พี่อาวยลีมาดิสก้าลีติดบิโอมาเปียบบ่ปีแกเรนเนกาเบตคาเบปีผู้เลยไอ้หน้าไปมาเปียบบ่เนาะอะกูที่เนี่ยจ้าเราทุกๆชาลีบ่ทุกๆชาลีโก้ที่ที่วันเดนเฟลลีดีมาดิสก้าลีดีวันบิโอป่าวันจะตายวันดิสก้าลีวันเปียบตัวอะไรบ่เนาะที่กาลาจ้าเลยดิสก้าลีเปียบตัวอะไรป่าไอ้เช่นเขาก็น้องอาที่ตัวรู้ตัวมีอะไรเซฟลีbudget ก็บ่เนาะเนเนลี่ safely ลงชินในคาจ้าเราไอ้ตัวก็ตีดันลีที่ป่าวเป็นผิดตาไว้เช่นนี่มาเราใส่มากระดิบาเนี่ยปัตตบิโอก็ที่ปูไปสาลีบ่ปูเสไปสาลีปูเฉยลีปูเสลีเนี่ยปัตตบิโอก็นับย่อซาเนี่ยปัตตบิโอก็เลดาเนี่ยปัตตบิโอก็บ่เนาะกองลงที่เอาขันอตาอมิวมิวเปียงมีรอที่ยาวจ้าเวก็อมิวตมีเวอมิวตาวอคลีเวกองลงบ่เนาะไซส์สองดีไซน์สองอันนี้อเมียนสองทุกทุกชาชาดีไซน์นี่เลยอะสะอะกงลงอะมาโรโหดีคัสตอมไม่อะกงลงลงไปไปเช่นเขาใส่มาแล้วอินสตอลเลยใช่ไปเช่นเขาแก่เขาทีนี้โอ้วันเดนเฟมาอะมาโรโหบ่เนาะอะมีอะไรต้องอัพดู 20% สูบเยอะทีน้าส่งไปป่วยเลยมาบ่เนาะอะมีอะไรต้องดิสคาวน์นี่เทปีพิเศษบ่เนาะปกมาเราโอ้ 15 ที่เว่เทปีพิเศษทำไมอะกูที่วันเดนเฟลี่อะน้าส่งไปพิเศษด้วยจะเอามาโหล 20 อัพดู 20 ที่โอ้ดิสคาวน์นี่ปีพิเศษตัวเลยบ่เนาะเขาอัดท่าเลยบ่เนาะดีไซน์เปลี่ยนออกมาอินสตอลอันนี้เนี่ยเลยตลาดขาดีไซน์ติดคลีทอปีเลยที่เปลี่ยนที่private ดีไซน์บ่เนาะคัสตอมมาตู้เดียวเทียวไปทวนปีอ่ะไหมสุดเลยดีไซน์มิวลี่ดีเลยทวนปีเลยนับไปแล้วที่ตุ้มยานเนี่ยมาดูเลยดีไซน์ลี่ดีเลยเนี่ยเองบ่เนาะโหคัสตอมมาหมัวบ่เนาะโหอลูอันใดลี่บ่ตู้เลยที่วิศวงลี่อันใดลี่ไล่ปีออกมาทวนปีเพื่อไปเช่นเขาตรงดีไซน์ก็เลยกองลงอ่ะเลยลาไล่ด้วยชื่อด้วยเช่นสกุลเงินปงพอท่าเลยใจนี่เปลี่ยวใจบ่เนาะวิศวงลีดีเปียเลยถามมาด้วยชื่อด้วยเช่นกูวิเชนเนี่ยหาลีดีเปลี่ยวใจบ่เนาะเปลี่ยวได้เฉยมากกว่าที่คัสเตอร์มาเนี่ยอะไรบ่เนาะตูรูเจเนี่ยหาลีเนี่ยโอ้ยยูบิโอไอ้วิศวงว่าบลูลีเบย์ยาวลีพี่วิศวงเนี่ยเบย์ดีไซน์ลีไล่เมสูบิโอบ่เนาะอะไรมิวที่เอาตัวมิวสีลูกปีอะไรรอปูมยาเลยมยาสู้ว่ารออะกูที่ที่มาทรานซ์เจ็ดดาวดีเซ็งทั้งโลกลีดีมาดิตัวเราจ่าลีดีบ่ไอ้ลีอะเราอเมียสู้ว่าเราอัลลูดไซน์ลีดีใจเดไอ้อัลลูดไซน์ลีดีใจเดขาจ่าเรามาเราอัลลูดไซน์มิวลีดีอเมียอีเว่ลิงอาเซมิวบ่ไอ้เซ็งทั้งตัวเราลีดีมาลิงอาเซมิวเนื้อตรงท่าบิวดไซน์โอ้อินสตอลท่าท่าบีท่าเลยไอ้ท่าท่าเลยดีอัลลูดตัวเราดไซน์ลีดีมาไม่ใจเตี้ยวโซโลเชนเลยมาเราทับบิวบ่เนาะที่หาเนปตัดเดหาลีทับบิวมาดีอัลลูกมาบลูลีทับบิวก้มบิวลูลูยาเลยก็ถัดถွင်ပြီးတာဗောเนาะအဒီပြင်ကိုအခုဒီတွဲလောင်းခက်စားတဲ့အပြင်ကိုအရင်ကတည်းကဒီရိုးမသွားတဲ့ဒီဇိုင်းဗောဒီအပြည့်ဒီဇိုင်းဗောအပြည့်ဒီဇိုင်းကိုဟာမျိုးဆိုလို့ရှိလို့ရှင်လဲထူးထူးခြားခြားဗောเนาะဒီဒီဇိုင်းဆိုလဲဘယ်တော့မှမတိမ်ငေါ်ဘဲနဲ့ရှင်းရှင်းလေးနဲ့အပြည့်ဒီဇိုင်းမျိုးလေးဆိုလဲသူ့ရဲ့ဝတ်စုံအယောင်နဲ့အယောင်
ောင်ဆက်ဆက်ပြီးတော့ထည့်ပေးရတာလည်းရှိရေပေါ့အဲ့အပြည့်ဒီဇိုင်းလေးနဲ့ဒီအလှုပ်တွဲလောင်းဒီဇိုင်းလေးကတော့အခုဒီနှစ်ရာသီမှာအရောင်းအဆုံးနဲ့အကြိုက်ကြဆုံးဒီဇိုင်းလေးတွေဖြစ်တာပေါ့နော်ဟုတ်ကျွန်တော်တို့ကလေအဟွာပေါ့နော်တက် generation ဟိုဖြတ်သွားပြီပေါ့နော်ပထမကဒီအဖွားလက်ထက်ပေါ့နော်ဒီဟိုအရင်ခက်တုန်းကအဖွားတို့လက်ထက်တုန်းကအဖွားစားခဲ့တဲ့ဖောင်တာစားခဲ့တဲ့ဟာလေးကိုမှဟိုအဖေကပြန်ပြီးတော့ upgrade ပြန်မြှင့်နေအခုညီမအလှဲ့မှာလည်းပြန်ပြီးတော့ပေါ့နော်ချွတ်ချွတ်ရင် Royal အဖြစ်နဲ့ဒီ Royal ဆိုတဲ့စလုံးလေးတစ်ခုတိုးပြီးတော့မှညီမတို့ဟိုပေါ့နော် brand name ကို upgrade ပြန်မြှင့်နေ rebrand ပြန်လုပ်ထားတယ်ပေါ့နော်ပြန်လုပ်ထားပြီးတော့ညီမတို့ဟိုပင်မဆိုင်ရတော့လောလောဆယ်ဒီစကော့ဈေးဟောင်းဗိုလ်ချုပ်ဈေးပေါ့နော်ဂျန်ချင်းစီတီနဲ့ဆိုရင်မင်းနဲ့ချင်းဆိုင်ဘက်အချမ်းပေါ့အဲအဲ့အချမ်းတွေကဈေးဟောင်းအကြီးထဲမှာညီမတို့အခုလောလောဆယ်တော့ပင်မဆိုင်ရတော့အဲ့မှာပဲဆက်လက်ဖွင့်လှစ်ထားပါတယ် showroom တွေဘာတွေကတော့ဒီဟိုအမတို့ဒီချွတ်ချွတ်ရင် Royal ဆိုတဲ့ page ကနေပြီးတော့မှအစ်ဖွင့်နေဆိုရင်ပြန်ပြီးကြီးညာပေးသွားပါမယ်ရှင်ဟုတ်အဲတကယ်လို့အခုလောလောဆယ်ပွဲလေးတွေရှိရဲဆိုလို့ရှိရင်တော့ဒီစကော့ဈေးဟောင်းဗိုလ်ချုပ်ဈေးကအနောက်ဘီယုံစိုင်းနံပါတ်9ရဲ့8ရဲ့အဲ့မှာလာပြီးတော့မှအသေးစိတ်လေးလာပြီးရွေးချယ်ပြီးတော့ install လည်းရှိရဲဟို custom mic လည်းမှာလို့ရပါရဲ့ရှင်ကျမတို့ဆိုင်မှာဆိုရင်ထူးထူးခြားခြားအဲ့လိုပေါ့နော်ဟိုပုံမှန်6လောက်ကလေးထက်ပို့ပြီးတော့အယုံမ6လောက်လေးလို့သေးနေတဲ့ main ကလေးမျိုးလေးကြီးဆိုလို့ရှိရင်လည်းအမတို့က6လောက်ရဲ့ size အတိုင်းကိုလက်မနဲ့တိုင်းပြီးတော့အမတို့ကဒီခြေခုံးခြေဖွားအမတို့ကတိုင်းပြီးတော့တေချာသူ့6လောက်လေးအတိုင်းကိုချုပ်ပေးတဲ့အပြင်ကို6လောက် size အကြီးကြီးသမားတွေပေါ့နော်ဒီ6လောက် size over လေးတွေစီးရသူတွေအတွက်ကိုလည်း6လောက် size ကိုအတိုင်းပဲဖြတ်ကိုတိုင်းပြီးတော့မှအမတို့သူတို့6လောက်အတိုင်းကတန်လေးလုပ်ပြီးတော့အမတို့တီးတန်လေးလုပ်ပေးဖြစ်တဲ့အဖြစ်အဲ့အပြင်ကိုအမတို့ဒီအနေအမြင်တို့ဒီ6လောက်အောက်ကကတင်များရဲ့အချွန်အဝိုင်းအပြက်အဲ့လိုပေါ့နော်ဘဲဥပုံအဲ့လိုကအစအမတို့ကဒီ6လောက်နဲ့လိုက်မလိုက်ကလေးကြည့်ပြီးတော့မှအဲ့ဘယ်သူရောဖြင့်6လောက်တွယ်တယ်အချွန်လေးနဲ့လိုက်တယ်ဘယ်သူရောဖြင့်6လောက်ရက်နည်းနည်းကြီးတယ်ဘဲဥပုံလေးနဲ့လိုက်တယ်ပေါ့နော်အဲ့အဲ့လိုမျိုးလေးတွေကအစအမတို့ကအကြံပေးပြီးတော့အဲ့လိုဟိုအောက်ကကတင်များအစအမတို့ကပြောင်းလဲပြီးတော့လုပ်ပေးတယ်ပြီးအနေအမြင်ဆိုရင်လည်းကိုဘယ်အနေလောက် comfort ဖြစ်မလဲ ease ဖြစ်မလဲကိုစီကြည့်ခိုင်းပြီးတော့မှကိုနဲ့အဆင်ပြေတဲ့အနေအမြင်ကိုနဲ့အဆင်ပြေတဲ့ဒီ size ရဲ့အဲပြောရလို့ရှိလို့ရှင်ဒီခြေတော့ရဲ့ကတင် shape ပေါ့ shape ရဲ့ကိုအကုန်လုံးအမတို့ကပြောင်းလဲပြီးတော့မှအစ်စ်ပြန်ချုပ်ပေးတာပေါ့အဲဒါအပြင်ဒီအပေါ်ကကြိုးဒီဇိုင်းလေးတွေဆိုလို့ရှင်လည်းခြေတော့ကားတဲ့သူဆိုလို့ရှင်အုပ်ချင်တယ်ဆိုလို့ရှင်အမတို့ကကြိုးပြအကြီးလေးလုပ်ပေးတယ်အဲခြေတော့တသေးလေးတွေဆိုလို့ရှင်သူတို့တသေးလေးနဲ့လိုက်တဲ့ကြိုးဒီဇိုင်းအစမ်းလေးတွေကြိုးသေးလေးတွေအကျိုးအရှုပ်ကလေးတွေလိုချင်တယ်ဆိုလဲကြိုးအရှုပ်ကလေးတွေပေါ့နော်အဲ့လိုအပေါ်ကကြိုးလေးတွေကအစပုံစံကြိုးလေးတွေကအစအကုန်လုံးထွင်ပေးတယ်ရှင်ဟုတ်ကိုစိတ်ကူးပုံဖော်ထားတဲ့အတိုင်းကိုပေါ့နော်ညီမကိုလာပြီးတော့မှအဲ့လိုပေါ့ကိုကတော့ဘလို့စိတ်ကူးထားတယ်ဘလို့လေးဖြစ်ချင်တယ်ဆိုပြီးပြောပြီးတော့မှကိုစိတ်ကူးလေးအတိုင်းကိုဖြစ်တဲ့အထိပေါ့နော်ပြောပြီးတော့မှားလို့ရပါတယ်ပေါ့နော်မှားပြီးွားတဲ့အချိန်မှာလည်းအမကြီးဒါလေးကတော့ဘလို့လေးထပ်ပြီးတော့လိုချင်တယ်ဆိုပြီးတော့ထပ်ပြီးပြုပြင်ချင်တာမျိုးဆိုလဲအမတို့ကထပ်ပြီးတော့လုပ်ပေးပါတယ်ဟုတ်ဟုတ် after service လည်းရှိရယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်